တင်ဆက်ပေးမယ့်သတင်းကတော့တာကေတမြို့နယ်မှာဘာသာရေးစာသင်ကျောင်းကိုအကြောင်းပြုပြီးဖြက်စီးမှုတွေပြုလုပ်ခဲ့တဲ့လူတစုကိုအမှုဖွင့်အရေးယူခဲ့ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတာကေတမြို့နယ်မှာဖေဖော်ဝါရီလ19ရက်ညပိုင်းကဘာသာရေးစာသင်ကျောင်းတည်ဆောက်မှုကိုအကြောင်းပြုပြီးလူတစုကစူပူခြင်းနဲ့ရက်ကွက်အတွင်းမှာရှိတဲ့ဆိုင်ကန်းငယ်တွေကိုဖြက်စီးခြင်းတွေပြုလုပ်ခဲ့ကြပါတယ်။ဒီလိုပြုလုပ်ခဲ့ကြတဲ့သူတွေကိုသက်ဆိုင်ရာရဲတပ်ဖွဲ့ကအမှုဖွင့်အရေးယူထားပြီးအခုအခါမှာအဆိုပါလူတစုအားဖမ်းဆီးနိုင်ရေးအတွက်ဆက်လက်ဆောင်ရွက်လျက်ရှိရလို့သိရပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကတာကေတမြို့နယ်မန်ပြေ3ရက်ကွက်မန်ပြေ19လမ်းနဲ့18လမ်းကြားမှာရှိတဲ့ဘာသာရေးစာသင်ကျောင်းတည်ဆောက်ရာမှာခွင့်ပြုမိတ်ထက်ကျော်လွန်ပြီးဆောက်လုပ်ခဲ့တာနဲ့ပတ်သက်လို့ရက်ကွက်နေပြည်သူများကကန့်ကွက်မှုပြုလုပ်ခဲ့ကြပါတယ်။ဒီလိုပြုလုပ်ခဲ့တဲ့နေ့မှာပဲသက်ဆိုင်ရာနဲ့မြို့တော်စီပင်မှဖျက်သိမ်းမှုများပြုလုပ်ခဲ့ပါတယ်။ဖေဖော်ဝါရီလ18ရက်နေ့မှာအဲ့ဒီအဆောက်အဦကိုကန့်သတ်နယ်မြေအဖြစ်သတ်မှတ်ပြီးဖြေရှင်းခဲ့ရာပြည်လည်မှုတွေရရှိခဲ့ပါတယ်။ဖေဖော်ဝါရီလ19ရက်နေ့ညပိုင်းမှာတော့အဆိုပါအခင်းဖြစ်ပွားရာနေရာကိုရက်ကွက်အတွင်းမှာနေထိုင်သူတွေမဟုတ်တဲ့အခြားနေရာမှာလူများလာရောက်ပြီးဘာသာရေးစာသင်ကျောင်းအားအပီးတိုင်ဖြတ်သိမ်းပေးဖို့အတွက်တောင်းဆိုမှုများပြုလုပ်ခဲ့တဲ့အတွက်ရက်ကွက်အတွင်းမှာနေထိုင်သူတွေနဲ့သက်ဆိုင်ရာကနေစူပူမှုမပြုလုပ်ဖို့နဲ့လူစုခွဲဖို့ပြောကြားခဲ့ကြောင်းသိရပါဗျ။အဲ့ဒီနေ့ည7နာရီဝန်းကျင်မှာအဆိုပါလူစုတွေကလူတချို့ဟာဆက်လက်စူပူမှုများပြုလုပ်နေတဲ့အတွက်ရဲတပ်ဖွဲ့ဝင်များကအရေးယူရန်ဆောင်ရွက်ရာစူပူနေသူများမှာထွက်ပြေးသွားကြတယ်လို့သိရပါဗျ။အဲ့ဒီလူစုဟာ၎င်းတို့ထွက်ပြေးတဲ့လမ်းတစ်လျှောက်မှာရှိတဲ့တာကေတမျိုးနယ်အတွင်းကဈေးဆိုင်ခန်းငယ်အချို့နဲ့အမှိုက်ပုံးတွေကိုဖျက်ဆီးခြင်းများလည်းပြုလုပ်ခဲ့ကြပါတယ်။အဲဒါကြောင့်သက်ဆိုင်ရာရဲစခန်းကနေအဆိုပါလူတစုကိုအမှုဖွင့်အရေးယူပြီးဖမ်းဆီးနိုင်မှုအတွက်ဆက်လက်ဆောင်ရွက်လျက်ရှိကအဲ့ဒီလူစုကတော့ည7နာရီဝန်းကျင်ခန့်မှာလူစုကွဲသွားခဲ့တယ်လို့သိရပါတယ်ရှင်။